အားလုံးပဲမင်္ဂလာပါဆရာဒါဒီရဲ့တရေပီတူးဆိုတဲ့ဝုဒ္ဓတို့ကလေးပဲဖြစ်ပါတယ်ခင်ဗျာကျုပ်တို့ရွာကထဏောင်းကုန်းလေအရှင်မြောက်ဖက်မှာငွေသားကုန်းဗန်မွေးကုန်းဝတ်စုငွေထုံးကုန်းဆိုတဲ့ရွာတွေရှိတယ်အရှင်ဘက်မှာတော့ကြာဟုံးရွာရှိတယ်တောင်ဘက်ကမီးလောင်ကုန်းရွာရှိတယ်နောက်ဖက်မှာတော့ရွာသစ်တို့ဆရာမနိုင်တို့ရှိတယ်ဗျကျုပ်တို့ထဏောင်းကုန်းတကြီးကဥပိုးထင်လေလွတ်စိတ်တို့တဲ့လူကြီးပါဗျာကျုပ်တောင်တစ်ခါကထိတ်တုံးခက်ခဲရသေးတယ်ဗျခိုင်းစရာများရှိရင်တော့လူလွတ်ပြီးကျုပ်ကိုမတွေ့တွေ့အောင်ရှာရက်ပါဗျာအခုတော့လို့ကျုပ်ဘဲမှတိတ်မသွားပြီဘူးဗျအိမ်မှာပဲချင်းငိမ့်နေတယ်နေကလည်းပူပါဗျာအောက်ပြည်မှာမိုးရွာပြီးမဲ့ကျုပ်တို့အညာဘက်မှာတော့မိုးပွဲကလေးတစ်ခါတစ်ခါလောက်ပဲရောက်သေးတာဗျကျုပ်လည်းထမင်းစားပြီးကနေကဝိုင်းထဲကမကြီးပြင်းကြီးအောင်ခင်းထားတဲ့တက်သားကုပြစ်ပေါ်မှာအဘိုးကျန်ကလေးကောင်းပြီအိမ်နေတာပြိုမိညီပြီးနှက်ထားတဲ့ငကားစေးဘောလေးကလေးကိုတဖွာနှစ်ဖွာလောက်ဖွာလိုက်အသာချထားလိုက်ပေါ့ဗျာကျုပ်တို့စီးစိမ်ဆိုလို့ဒါပဲရှိတာဗျဟာတာတေတို့ကတော့ဇိမ်ရှိပါကွာငါတို့ဗန်ဝေးကုန်းမှာတော့ပေတူးဒုက္ခပေးလို့ညာတော်ကောင်းကောင်းမအိတ်ကြရဘူးဟေဝိုင်းဘဝကအတန်ကြားလို့ကျုပ်လက်ဆက်ခနဲ့ခေါင်းထောင်ကြည့်လိုက်တယ်ဟာကိုကြီးစိန်တောင်းမလားလာလီဗျာကိုကြီးစိန်တောင်းဆိုတာဗန်ဝေးကုန်းကအကြီးမတ်ကြီးရဲ့တာကြီးဗျအသက်က40လောက်ရှိပြီဒါပေမဲ့ခုထိအိမ်တော်မကြသေးတဲ့လူမျိုးကြီးဗျကိုကြီးစိန်တောင်းကကျုပ်ခွေ့ပြစ်မှာဝင်ထိုင်လိုက်တယ်ပြီးတော့သူဆောင်းလာတဲ့ဝါခမောက်လေးကိုချွတ်ပြီးရက်ခတ်နေတယ်ဗျကိုကြီးစိန်တောင်းကအိမ်တော်သာမကြတာဗျလူကလူပုံကျော်အသားလက်လက်နှခမ်းမွေးကလေးရင်းရင်းနဲ့နှာရံလဲပေါ်တယ်ရောစလိန်တောင်းအမောပြေပေါ့ပြောပြီးကျုပ်ကငကားစေးဘောလေးတစ်လိုက်ကိုမိခန့်နဲ့မိညှိပြီးကိုကြီးစိန်တောင်းပေးလိုက်တယ်နှုတ်နေပုံကိုကြီးစိန်တောင်းရဲ့ခုနကကိုကြီးစိန်တောင်းပြောလိုက်တာဗါတဲ့ဘယ်သူဒုက္ခပေးနေတာရောမင်းမကြသေးဘူးလားကွာတာတရဟမ်ဘာတော့ကျုပ်ဘာမှမကြမိဘူးဗျအခုတလောလဲကျုပ်ပဲမှမရောက်ဘူးကိုကြီးစိန်တောင်းရဲ့ဟာအမ်းမကွာမင်းလောက်နှမ်းဆက်တဲ့ကောင်ကပေတုံးတရင်ကိုမကြတာဗျာဘယ်သူဗျပေတုံးဟုတ်လားဟာဟာပေတုံးမဟုတ်ပါဘူးကွာတာတရပေတုံးပါပေတုံးဟုတ်လားကိုကြီးစိန်တောင်းနှုတ်နေပါဦးဗျဒီနာမည်ကိုကျုပ်မကြဘူးပါအောင်ပေတုံးကဘသူသားတော့ဒီကောင်ကဘာဒုက္ခတွေပေးနေလို့တော့ဟာကောင်တာတည်းရဲ့ပေတိုးကဘသူသားမှမဟုတ်ဘူးကွာငါတို့ယွာသားလည်းမဟုတ်ဘူးလူလည်းမဟုတ်ဘူးဗျာဒါဆိုဘာတော့တရေကွာတရေတရေပေတိုးဟမ်တရေဟုတ်လားကိုကြီးစိန်တော်အေးဟုတ်တယ်ဟေးဘယ်ကရောက်လာတဲ့တရေလည်းမသိပါဘူးကွာယွာထဲမှာဟိုဝင်ဝင်ဘူးဒီရင်ဝင်ဘူးနဲ့ဟာဟုတ်လားဗျဟုတ်တယ်တာတည်းရေမိမတွေကိုပူးတာများတယ်ကွာဝင်ဘူးရင်လည်းတအိမ်လုံးရောင်းစံနေအောင်ခုံပေါက်ပြီးစူနေတာကွာပြီးတော့သူဝင်ပူးတဲ့အိမ်ကအမဲသားဟင်းချက်တဲ့အိမ်နေကြီးပဲကွအဲ့ဒါအမဲသားနဲ့ထမင်းကျွေးရမယ်ဆိုပြီးတောင်းညံ့တော့တာပဲဟေနောက်ဆုံးအိမ်သားတွေကအမဲသားဟင်းနဲ့ထမင်းကျွေးလိုက်တော့မှတဝါစားပြီးထွက်သွားရောဗျာဟင်းဒါဆိုဒီတရေကဘယ်အိမ်မှာအမဲသားချက်တယ်ဆိုတာသိနေလို့ပေါ့အောင်မလီသိလိုက်သမားဘလောက်သားချက်တယ်ဆိုတာကအစသိတာဟေအခုတော့အမဲသားမချက်လဲဝင်ဝင်ပူးပြီးအမဲသားဝဲချက်ကျွေးခိုင်းတော့ကွလူတွေလည်းသူ့တံကိုတော်တော်ခံနေကြရတာဟေကိုကြီးစိန်တော်တို့ဆရာလေးပါနေမရှာဘူးလားအေးအစတော့ဖုန်ကြီးပြင်းပြီးရွာထဲမှာပရိကလေးပါလေးရွတာပေါ့ကွာဒီလောက်နဲ့မရဘူးကွာတာတရအဲ့ဒီတော့မှဆရာရှာကြရတာပေါ့ငါအခုလာတာအဲ့ဒါလာပြောတာကွာမနှက်ပြန်ဆိုရင်မြို့ကဆရာတယောက်ရောက်လာလိမ့်မယ်ဆရာပွားတယ်ကွာပယောကတော့လွတ်နိုင်နေဆိုပဲကွာအဲ့ဒါမနှက်ပြန်ကြရင်မင်းမှလာခဲ့ကွာမင်းကအတွေ့အကြုံရှိတော့နည်းနည်းကြည့်ရှုပြီးဝေဖန်နိုင်တာပေါ့ကွာရွာကလူတွေကလည်းမင်းကိုခေါ်ခိုင်းလို့ငါလာခေါ်တာကွာအိုးဒီလိုလားဟုတ်ပြီလေမနှက်ပြန်မနှက်ပိုင်းကနေကကျုပ်ထွက်လာခဲ့ပါမယ်ဟာဒါဆိုနေရာကြပြီပေါ့ကွာမင်းမင်းနဲ့ပြန်ဆက်ဆက်လာနော်ငါအိမ်ကိုပဲလာခဲ့ငါဆောင်နေမယ်ကိုကြီးစိန်တောင်းနဲ့လည်းမတွေ့တာကြတော့နှစ်ယောက်သားစကားပြောလိုက်ကြတာညနေနေဆောင်တော့မှကိုကြီးစိန်တောင်းပြန်သွားတယ်ကျုံလဲငကားစေးဘောလေးကလေးဖွာရင်းကိုကြီးစိန်တောင်းပြောတော့တယ်တရေပေတို့ကြောင့်ကိုထိုင်ပြီးတွေးနေမိတယ်တွေးရင်းနဲ့ကျုံစိတ်ထဲမှာကိုဗီသီးကိုတရေရလိုက်တာဗျာကျုံနဲ့ဒူဒူသွားပြီးပြရာစေးဘောရင်တေးခဲ့ရတာမို့လားတွေးရင်းနဲ့အဲ့ဒီညကအဖြစ်ပြက်ကိုကျုံမျက်စိထဲမှာပြန်ပြီးမြင်လာတာဗျို့ကျုပ်ဖြင့်အခုထိကြက်သိန်းတွေတစ်ဖြန်းဖြန်းထားတော့ဗျာနောက်တနေ့နေသိမ့်မပူခင်မဲကျုပ်ဗန်မွေးကုန်းကိုလာခဲ့တယ်ဗန်မွေးကုန်းကိုရောက်တော့ကိုကြီးစိန်တော်တို့အိမ်ကိုတန်းသွားတယ်ဟာတာဒီလာပြီဟေးလာတာဒီလာငါမင်းကိုစောင့်နေတာကွကျုပ်ကကိုကြီးစိန်တော်တို့အိမ်ကခုံတန်းရမှာဝင်ထိုင်လိုက်တယ်တာဒီဘာစားခဲ့တော့ဟာစားပြီပြီကိုကြီးစိန်တော်ညကကြက်သားဟင်းကြံတာနဲ့ထမင်းညာစားလာခဲ့တယ်စားစားကိုကြီးစိန်တော်တို့စားကြစားပြီပြီကွမင်းကိုစောင့်နေဟေးတာဒီပါလားနင်းလေးပြောက်ချက်သားကောင်းနေလိုက်တာခုမှပဲတွေ့ရတော့တယ်ဟုတ်တယ်ကြီးရေကျုပ်လည်းဘဲမကိုမရောက်ဖြစ်တာအိမ်မှာအဖကနေသိမ့်မကောင်းတာနဲ့ကျုပ်ဖဲရာတဲ့ဆင်းနေရတာဗျ
เอ้ยก้าวหน้าบ่เฮ้ยยี่ย่อนี่ก้าวยังล่ะเอ้ยคือเราก้าวหน้าเฮ้ยหูตัวโลกาเราพิ้งลุสีทุสีอะโคลนยาดีเอ็มโอยี่เอ้ยยี่ก็แต่กลิ่นยาละจะไปมาหูละหูบ่เฮ้ยท่านนี่นี่กูจีเซนองเบียวลุอารู้ยอดเรื่องจะไปยอบบ่หูเดียยี่อะหูละเอริกิซาเบลีทุรุสันบีอาเบกามียาวละเตยบาลีเตยว่าลงหูไล่บูบีอเมริกาเชจุยขันยังก็ดีลุเฮ้ย ชาวเลบังก์อ่ะองผู้รู้องยุนุนี่กูเรียกเงี้ยเลยนี่อะไรเฮ้ยแม่แม่ยี่ดีกูด้วยจ้าเลยสูบไปแต่เป็นยี่ดีเอามาเจ๊กินเนี่ยเจ๊กินเนี่ยปีกันเลยปีทว่าไรเนี่ยเลยฮะเราเลยนี่ก็ทราบเลยลูรีกูเว้นผู้รู้รับไปตัดยี่ด้านนี้ในบ้านกูยิ่งเซ็งหน่อยดีแต่ยี่เนี่ยแม่กูไปดูลูกดูว่าไปไหนด่าเราอุ้มจ้าตัดยี่เลยแต่ยี่กูดูว่าแม่แม่มาลงกว่าเว้นผู้วิดูว่าดูย้อนอะไรเฮ้ยเว้นผู้ไล่ไปสุรานี่งานแม่ไปดูเ
ဘူးခေကျွေးပါမယ်နောက်နေ့လာစားပါဆိုမှထွက်သွားတာကွာနောက်နေ့မှမေးသားချက်ပြီးထမင်းနဲ့တွားကျွေးရတယ်ဟင်ဘယ်မှာတွားကျွေးရတာရွာနောက်ကလက်ပဲမကြီးအောင်မှာကျွေးရတာဟေနို့ကျွေးတော့ကစားလာဗျဟာစားပါပြီလားကွာအမေသားရောထမင်းရောပြောင်းစားတာဟေဒီသည်ရေတော်တော်တော့မလွယ်ဘူးထင်တယ်ကိုကြီးစိန်တော့ရေဟုတ်တယ်ကွာတာတရအခုလာမယ့်ဆရာကိုအချိန်နေကြည့်ရမှာပဲပေါ့ကွာဥစိန်တော့ကျိုးဘောကခေါ်ခိုင်းလဲလို့ဗျမျိုးကဆရာကြီးဆိုတာရောက်နေလို့တယ်အခုလာပါလေဟာမောင်ကျော်ပါလားအေးအေးဥစိန်တော့အခုလိုက်ခဲ့မယ်မင်းသွားတော့အိုးဆရာဘောဆိုတာရောက်ပြီလေလားကဲသွားကြစို့ဘိန်းမတော့အဖအဦးညီလေးတို့အိမ်မှာကွာခုနကလာခေါ်တာဘိုးညီလေးရဲ့မြေးအကြီးကောင်ချက်ကြီးရဲ့သားလေးကွာကိုကြီးစိန်တော့နဲ့ကျုံနဲ့ရွာလေးကိုထွက်လာခဲ့တယ်ဘိုးညီလေးတို့ကရွာရှိပိုင်းမှာကျုပ်တို့အိမ်ဝိုင်းနဲ့ဝင်လိုက်တော့လာဟေးစိန်တော့အောင်မဲတာတီလေးရောက်နေတာကိုလာကြဟေးလာကြမင်းတို့ပွဲကြီးပွဲကောင်းတွေ့ရအောင်မှာပေါ့တာတီယာကျုပ်လည်းပြုံးပြီးဘိုးညီလေးတို့အိမ်ပေါ်ကိုတက်လိုက်တယ်ဘိုးညီလေးတို့အိမ်ကခြေတန်းရှင်ပေမဲ့အောက်ထက်မှာလည်းအပြည့်ခင်းထားတာဗျကျုပ်အိမ်ထဲကိုလှန့်ကြည့်လိုက်တော့နှခမ်းမွေးကားကားကြီးနဲ့ရောင်တစောင်းထုံးထားတဲ့လူကြီးတယောက်ဖယားစင်ရှိမှထိုင်နေတာကိုတွေ့လိုက်တယ်ကဲလာစိန်တော့ရောတာတီရောဖယားကန်းကိုလာခဲ့ကြဒီမှာဆရာပွားနဲ့စကားလေးပါလိပြောကြရအောင်ကျို့လိုလေဆရာဘွားကြီးရှင်မှာရိုးရိုးသေးသေးဝင်ထိုင်လိုက်ကြတယ်ဆရာကြီးရေဟောဒီတငယ်ကမောင်းတာတည်တယ်ဗျဟိုဘက်ရွာမှာနေတာကျို့တူလိုသားလိုပါပဲဗျပြီးတော့တာတည်ရဗဟုသုတအာကြီးရှာတဲ့တငယ်ဗျဆရာကြီးတို့လိုဆရာတွေနဲ့လည်းမကြမကြလိုက်ပြီးကူညီဘူးတယ်တတိကလည်းလှုပ်ကောင်းတာဗျဩဟန်ကြလိုက်တာမောင်းတာတည်ရဒီရွာမှာဝင်ပြီးတောင်းချမ်းနေတဲ့အကောင်ဆုံးကလွယ်လွယ်နဲ့နှင်ထုတ်လို့မရရင်တော့ခဲရခဲစင်နှင်ရမှာပဲအဲ့ဒီလိုဆိုရင်တော့မောင်းတာတည်ရဲ့အကူအညီယူရလိမ့်မယ်ကွဘယ်နဲ့လဲမောင်းတာတည်ကျုပ်ကိုကူညီမယ်မဟုတ်လားဟာကူညီရမှာပေါ့ဆရာကြီးရာဒီဝါလုံးဒုက္ခပေးနေတဲ့ကောင်ကျုပ်ကလည်းလှုပ်ချင်နေရလက်ကိုရားနေတာဗျအေးဟန်ကြပြီပေါ့ကွာဟောဆရာကြီးရေနဂရောစင်ခင်တော့ပါလာပြီပြောဟဲ့စင်ခင်လာဟေးဒီကူတာတန်းဝင်ခဲ့စင်ခင်ကညွညိုတုတ်တော့ဗျရုပ်ကလည်းခကြမ်းညံနေကပဲဖះစင်ရှိမှကျုံညုံကလေးထိုင်ပြီးဖះကိုကြော့တယ်ပြီးတော့ဆရာဘွားကြီးကိုလည်းကြော့တယ်ကဲကူညီလေးရေကလေးမလေးရောက်လာပြီဆိုတော့ကျုပ်တို့အလုပ်စကြရအောင်ဗျာဆရာဘွားကယောဂီအောင်ဘဝကလေးတစ်စားကိုခေါင်းမှာပေါင်းလိုက်တယ်ပြီးတော့ဖះစင်မှာမတ်တက်ရပြီးဖះောင်းနိုင်နေအမွေးတိုင်းနေထွန်းတယ်ပြီးတော့ဖះရှိခိုးတယ်ဆရာဘွားဖះရှိခိုးနေတုန်းမှာပဲရွာထဲကလူတွေရောက်လာလိုက်တာဘူးညီလေးအိမ်ကြီးထဲမှာပြေးသွားရောပြောဆရာဘွားကြီးဖះရှိခိုးတဲ့အတန်ကတော်တော်ကိုကြက်တည်ရှိတာပြောကြားရတဲ့သူတိုင်းစိတ်ထဲမှာအေးသွားတာပဲဆရာဘွားဖះရှိခိုးနေတာကိုနားထောင်ကြည့်ရတာနဲ့တင်တိလသမารိတော်တော်ကိုရှိတယ်ဆိုတာသိတာပါလေဗျာဖះရှိခိုးပြီးတော့ဆရာဘွားကမြစ်တာပို့တယ်ပြီးတော့သူ့ရဲ့တီလာကိုတစ္ဆာဆိုးတယ်ဗျကျုပ်ဖြစ်စိတ်ထဲမှာအားရလိုက်တာဗျာကဲကလေးမဆင်ခင်လက်အုပ်ချီဖះကိုဥတိုက်စိတ်ကိုလျှော်ထားလိုက်ပြီးတော့ဆင်ခင်ကလည်းဆရာဘွားခိုင်းတဲ့အတိုင်းလှုပ်တယ်ဗျာအရှိနေထွက်အနောက်နေဝင်တောင်တငါကွင်းမြောက်တူဝင်အတွင်းတိန်ချင်းရှောင်းချင်းခိုးချင်းကက်ချင်းမပြုတ်စေရဘသူမှကလည်းဟန်ထားချင်းမပြုတ်ရကျွန်ုပ်ဆရာဘွားအမိန်ပြန်လိုက်တယ်တရေပြီတို့ရောက်ရရက်ကခုချက်ချင်းအမြန်ရောက်လာစေအခုချက်ချင်းလာရမယ်အခုချက်ချင်းလာခဲ့ပေတူအခုချက်ချင်းလာခဲ့ရမယ်ငါဆရာအမိန့်ကိုအာခံခြင်းမပြုကဆရာဘွားကစင်ခင်ကိုအသာကဲခတ်ကြည့်တယ်ကျုံရောကိုစိန်သုံးရောရောက်လာတဲ့လူတွေရောစင်ခင်ကိုဝိုင်းကြည့်ကြတာပေါ့ဗျာစင်ခင်ကတော့လှုပ်တော့မလှုပ်ဘူးဗျပေတူအခုလာခဲ့တင်းလာမလားမလာဘူးလားငါဆရာအမိန့်အခုချက်ချင်းငါရှိကိုရောက်လာခဲ့ဆရာဘွားကစင်ခင်ကိုအကဲခတ်ရင်အမိန့်ထပ်ပေးတယ်ဗျလူတွေအားလုံးကလည်းစင်ခင်ကိုဝိုင်းကြည့်ကြတယ်ထင်တယ်စင်ခင်ကတော့လှုပ်တော့မလှုပ်ဘူးဗျ။ဒီကောင်တော်တော်ကောင်းပါလေကောင်းပဲ။ကျုပ်ခေါ်တော့ကိုမလာဘူးဗျ။ကဲ။တွေ့ကြသေးတာပေါ့ကွာ။ပြောပြောဆိုဆိုပဲဆရာဘွားကြီးကဖះစင်ဘက်ကိုလှည့်ပြီးတိုင်တယ်တယ်ဗျ။က
သူ့ရဲ့သီလစင်ကြယ်မှုကိုဖះမှာတိုင်းတည်တစ္ဆာပြုတ်တယ်။ဒီတစ္ဆာမှန်ကန်ရင်သူ့ကိုအထက်ဆရာများကဝိုင်းဝန်းကြပါလို့တောင်းဆိုတယ်ဗျ။အဖဆရာတို့ဒီတရေပေတို့ကကောင်းကောင်းမွန်မွန်နေထိုင်တဲ့ဗန်မွေးကုန်းရွာသူရွာသားတွေကိုတတ်တတ်မဲ့လာပြီးနှောက်ယှက်နေရတယ်။အခုကျွန်တော်အမိန်ပြန်တော်ကိုလည်းပမာမခန့်ပြုတ်ပြီးရောက်မလာပါဘူး။အဖဆရာတို့ကိုယ်တိုင်ဒီရှိကိုအရောက်ပို့ပေးကြပါဗျာ။ဟောလာပြီဗျ။စင်ကြီးတွေကလုံးတွန့်လင်ကွေးကောက်ပြီးပါဇက်ကလည်းမကြည်မနှက်နဲ့တဟင်းဟင်းနဲ့ကျင်းဝနေတယ်ဗျ။လူတွေကလည်းရှဲကနေဖြစ်သွားပြီးနောက်ဆုံးတဲ့သူကစုပ်သွားကြတယ်ဗျ။ငါရှိကိုအခုရောက်လာတာဘသူတို့။ပေတိုးကပေတိုးမင်းဘာလို့ရှင်တော့ပြော။စင်ကြီးတွေကလုံးရိန်ထိုးနေတယ်ဗျ။ဒါပေမဲ့ပါဇက်ကထွက်လာတဲ့အတန်ကြီးကတော့ယောက်ျားတန်ကြီးဗျ။မင်းကငါ့ကိုများမလေးမခန့်နဲ့ငါလှုပ်လိုက်ရရင်နာတော့မယ်။မင်းလားငါ့ကိုလှုပ်လို့ရမယ်။ငါကတီဘောမင်းပါတော်မူခင်ကလေးကတရေဖြစ်နေတဲ့ကောင်းကွာငါကမင်းတရားမိန့်ခံပကွက်အာနာသာကွာတိတလားငါတရေဖြစ်နေတာနှစ်ပေါင်းရာကျော်နေပြီမင်းလို့ဆရာလောက်ကတော့နည်းနည်းမှမမှုဘူးကွာအိုးဒီလိုလားပကွက်သားပေတို့ကဲအဖတို့ခင်ဗျာဒီပကွက်သားတရေကိုကျိုးမြန်တုပ်ပေးကြတော့ဗျာဟာလာကြည့်တဲ့သူတွေအံ့ဩပြီးအော်လိုက်ကြတာဗျကျုပ်လည်းအံ့ဩတာပဲဗျာစိန်ခင်ကချက်ချင်းလက်နှစ်ဖက်ကိုလက်ပြန်ကျိုးတုပ်တယ်လို့ဖြစ်သွားတာဗျအောင်မရုံးနေသေးတယ်ဗျတကယ်ကိုကျိုးနဲ့တုတ်ထားတဲ့ပုံမဲဗျာ။ဆရာဘွားကဖျားစင်မှာထောင်ထားတဲ့သူ့ရဲ့ဂျိန်လုံးကိုလှန့်ယူလိုက်တယ်။ပြီးတော့သူ့နှခမ်းမွေးကြီးတက်လိုက်ပြီးဂျိန်လုံးကိုလေထဲမှာရိုက်လိုက်တယ်။အောင်မလေးဗျ။အောင်မလေးဗျ။ဟာလေထဲမှာရိုက်တာနဲ့ထိတာဟေ။ကျုစီကျုစီအတန်နေထွက်လာတယ်မျိုး။ဟုတ်တော့လေဟုတ်တာဗျ။ဂျိန်လုံးကိုလေထဲမှာရိုက်ယူနေပေတို့ကိုအော်နေတာဗျ။တော်တော်တို့ထူးဆန်းတဲ့ပညာတွေပဲဗျ။ဆရာဘွားကအရိုက်ရက်လိုက်ပြီးပြောတယ်ဗျ။ဘခေါ်သားပေတို့တရေပေတို့နင်းဒီရွာကအမြန်ထွက်သွားရမယ်။အဖဆရာကြီးတွေရဲ့အမိတ်ငါမိတ်ဟေကြာလာပေတို့ပေတို့ကဘာမှပြန်မပြောဘူးငြိမ်နေတယ်ဗျဆရာဘွားကဂျိန်လုံးကိုလေးထဲမှာထက်ရိုက်တယ်ဆရာဘွားကနောက်တစ်ချက်ရိုက်မလို့ဂျိန်လုံးကိုရွေလိုက်တဲ့အချိန်ကျိုးတချောင်းပြတ်သွားတဲ့အတန်ကြီးဗျလူတွေအားလုံးအံ့ဩပြီးကြည်နေတော့မှာဟာစိန်ခင်လဲသွားပြီစိန်ခင်လဲသွားပြီလူတွေဝိုင်းဝေါ်ကြတယ်ဗျနဂရတော်စိန်ခင်ထိုင်နေရကနေနောက်ကိုဒုံးကနေလဲကြသွားတာဗျပေတို့ကြီးဘဲရောက်သွားတာတော့ဟာထွက်သွားတာနေမှာဗောကဆော့ဆော့ကကျိုးပြတ်တဲ့အတန်ကြီးကြာလိုက်တာပဲတုတ်ထားတဲ့ကြိုးကိုဖြတ်ပြီးပြေးတာနေမှာပေါ့ဟေ့အားလုံးငြိမ်ညာလဲတယောက်တစ်ပုံနဲ့စူးနေတာပဲဘုန်းကြီးလေးကထအော်လိုက်တော့မှငြိမ်သွားကြတယ်ဗျဆရာဘွားကသူ့ရဲ့ရေစင်ပလင်းထဲကရေနဲ့စိန်ခင်မျက်နှာကိုတောက်လိုက်တယ်ဟောစိန်ခင်တတိယလာပြီဗျမျက်လုံးပြူးပြူးနဲ့ဟိုကြီးဒီကြီးလုံနေတယ်ဗျပြီးတော့လဲနေရကပြပြတလဲထထိုင်ပြီးရှစ်ကိုးရှက်ခဲနဲ့လူတွေကိုလိုက်ကြည့်နေတယ်ဒီကောင်မလွယ်ဘူးဗျကျုပ်နီးလန်းရှာပါဦးမယ်ဗျဆရာဘွားကဘုန်းကြီးလေးကိုပြောတယ်ဗျစိတ်ထဲမှာတော်တော်ခံပြင်းနေတဲ့ပုံပဲဗျ။ယုံပါတယ်ဆရာရဲ့။ဆရာကိုကျုပ်တို့တရွာလုံးယုံပါတယ်။စောစောကအဖြစ်ပြက်တွေကိုအားလုံးမြင်ကြတာပဲလေ။ဟုတ်ပါတယ်ဆရာကြီး။ဆရာကြီးရဲ့ပညာစွမ်းကိုကျုပ်တို့အံ့ဩကြပါတယ်ဗျ။ကဲ၊ကိုကြီးလေးရေ။ရွာသားတွေကိုပြန်လွတ်လိုက်ပေးတော့ဗျ။ကျုပ်လေးဖျားရှင်ကိုပရိစိတ်လိုက်အောင်မယ်။ပြီးတော့မှအကျန်လေးပါလေးထုံသေးတာပေါ့ဗျ။ဒီကောင်ဆွမ်းလေကျုပ်တို့တီးပြီးပဲလေ။ဘလို့လုံးဝမယ်ဆိုတာနီလန်တွေ့မှာပေါ့ဗျ။ကိုကြီးလေးကရွာသားတွေကိုအလုံးလုံးဆရာလှုပ်ကြဖို့ပြန်လွတ်လိုက်တယ်။စင်ကြီးကိုတော့ဘုန်းကြီးလေးရဲ့ချွေးမကအိမ်ပေါ်ကိုခေါ်သွားတယ်ဗျ။ဖယားကမှဆရာဘွားရဲ့ဘုန်းကြီးလေးရဲ့ကိုကြီးစိန်တောင်းနဲ့ကျုပ်ဖယ်ကြံနေခဲ့တာလေ။ဆရာဘွားကရင်းနှီးချနှစ်ခွက်ကောင်တောက်ပြီးငြင်းနေတယ်ဗျ။ကျုပ်တို့လည်းငြင်းနေကြတာပေါ့ဗျာ။ကျုပ်သိပြီဗျို့။တကယ်ဒီညတော့မလုပ်သေးဘူးဗျာ။ပြင်ဆင်စရာရှိတာလေရှိသေးတယ်ဗျ။မနေ့ပြန်ညပိုင်းလုပ်မယ်။ကဲမောင်တာလေးကျုပ်ကတော့မင်းကူညီမဖြစ်မယ်နော်။မနေ့ပြန်ညနေဆောင်တော့ဒီကိုရောက်အောင်ပြန်လာခဲ့ကွယ်။ဟာစိတ်ချဆရာကြီးကျုပ်လာခဲ့မယ်။ကဲကိုကြီးစိန်တော့ရေကျုပ်ရွာပြန်လာအောင်မယ်မနက်ဖြန်ညနေမှကျုပ်ပြန်လာခဲ့မယ်အေးပြန်တော့ပေါ့ကွာအခုတော့အိမ်လိုက်ခဲ့ပါဦးကွာစကားလေးပါလိပြောကြတာပေါ့တားလေးရကျုပ်နဲ့ကိုကြီးစိန်တော့ဘုန်းကြီးလေးတို့အိမ်ကပြန်လာခဲ့တယ်ဗျကိုကြီးစိန်တော့တို့အိမ်မှာထမင်းစားပြီးတရေတမောအိတ်လိုက်တယ်ညနေဆောင်မှပဲရွာကိုပြန်ခဲ့တယ်အိမ်ပြန်ရောက်တော့အဖနဲ့အမေကိုတရေပေတို့ကြောင့်ပြောပြတော့အံ့ဩလိုက်ကြတာလေကျုပ်လည်းတနေ့လုံးသွားလာပြီးညောင်းနေတော့ခက်ဆော့ဆော့ပဲအိတ်လိုက်တယ်မနေ့ကျုပ်အိတ်ရကနိုးတော့အင်းရှိမှာအဘတို့အမေတို့စကားပြောနေတဲ့ဧည့်သည်တန်ကြားလို့ကျုပ်ထွက်ကြည့်လိုက်တယ်။ဟင်ကိုကြီးစိန်တော့မလားအသောကြီးရောက်လာပါလားဗျ။ရောက်ဆိုညကရွာမှာပြဿနာတွေဖြစ်ကုန်ပြီတာနေရင်ဟင်ဘာဖြစ်လို့တော့ဗျ။ရွာလေးကကောင်နေမင်းညနေကငွေရကောင်ကကောင်နေနဲ့ဘောချင်းကန်ကြတယ်လေ။အဲ့ဒါဘာဖြစ်လို့တော့ဗျ။ဒီကောင်နေခါတိုင်းလည်းကန်နေတာပဲမို့လား။အေးခါတိုင်းလို့မဟုတ်ဘူးတာနေရင်မင်းရွာလေးဝိုင်းကတင်ကြည့်ညီအစင်ဘောက်ကိုသိရင်မို့လား။သိရဘောကိုကြီးစိန်တော့ရဲ့အေးစင်မောင်ကလူလေလုပ်ပြီးလောင်ကြီးများများထပ်ပြီးငွေရကောင်းကိုစိန်ခေါ်တယ်ဆိုပဲကွပြီးတော့ကျင်းဒီပေါင်းနိုင်အောင်ငါလုပ်ပြီးမယ်ဆိုပြီးသူကတရေပေတို့ကိုတွားပြောဆိုပဲဟင်ဘယ်မှာတွားပြောရတော့
ဟိုလက်ပံမင်းကြီးလေကွာရွာနောက်ဘက်ကလက်ပံမင်းကြီးလေကွာပေတူးကြီးကိုအမေသားသွားကြွေးရတယ်လက်ပံမင်းကြီးလေဩဟုတ်ပြီဟုတ်ပြီစင်ပေါက်ကဘာသွားပြောတာတော့မြတ်တရေပေတူးကြီးဒီညနေကစားမဲ့ဘောလုံးပွဲမှာကျုပ်တို့နိုင်အောင်လုပ်ပြီးခမည်းကိုဘောလုံးပွဲပြီးရနဲ့ဒီညအမေသားနှစ်ပိတ်သားချက်ပြီးထမင်းနဲ့ကျွေးမယ်တဲ့ကွာဩပြီးတော့သူ့တူငမတ်ဆိုတဲ့ကောင်ဝတ်စုကိုလွတ်လိုက်တဲ့အဲ့ဒီရွာမှာပြီးခဲ့တဲ့ညကအမဲပေါ်မယ်ဆိုလို့ငမတ်ကိုပတ်ဆံပေးပြီးအမဲသားနှစ်ပိတ်သားဝယ်ခိုင်းလိုက်တဲ့ဩဩအဲ့ဒါမနေ့ကညနေကဘောလုံးကံတော့ဒီကောင်ဒီတစ်ခါမှမနိုင်တဲ့ငွေရကုန်းကိုအပြတ်တက်ကိုနိုင်တဲ့ကွာကိုကိုတောင်သွန်းလိုက်တယ်ဆိုပဲအဲ့ဒီမှာပြဿနာတက်တော့တာပေါ့ကွာဟမ်ဘာဖြစ်လို့တော့ဦးမြဘာဖြစ်ရမှာတော့ကွာဝတ်စုကိုသွားတဲ့ငမတ်ကမျက်စိမျက်နှာပြက်ပြီးပြန်ရောက်လာတယ်တဲ့ဟေးဘာဖြစ်လို့တော့အမဲသားမရခဲ့လို့လားရတယ်ကွာပေတူးရဲ့ဒါပေမဲ့ तू ရောက်တာကနောက်ကျသွားလို့50သားပဲရလာတာတဲ့ဩဒီတော့စင်မောက်ကပြောတဲ့ဘယ်တက်နိုင်မှာလဲကွာငါကနှစ်ပိတ်တာဝယ်ခိုင်းတာပဲရမှာမရတာရသလောက်ပဲချက်ကျွေးရမှာပေါ့ပီတူးကြီးမှာနှမိတ်သားစားရဖို့ကံမရှိလို့ဖြစ်မှာပေါ့လို့အော်ကြီးတယ်တဲ့ကျန်တဲ့ဘလုံးကံတဲ့ကောင်တွေကလည်းဝိုင်းကြီးကြတာပေါ့ကွာအဲ့ဒါနဲ့အမဲသားချက်တော့ထမင်းနဲ့လက်ပံပင်းကြီးအောက်ကိုသွားကျွေးရတဲ့မူးချုံစားပြူတဲ့ချိန်ပေါ့ကွာအဲ့ဒီတော့ဘာဖြစ်တော့ဦးမြဘာဖြစ်ရမှာတော့တာတရပီတူးကြီးကထမင်းနဲ့အမဲသားတွေခါတိုင်းလိုပဲစားတာပေါ့ကွာဒီတော့စင်ပေါက်တို့ကလည်းအစင်ပြေသွားပြီဆိုပြီးလှည့်အပြန်းမှာအုံအုံဆိုတဲ့အတန်ကြီးနှစ်ချက်ထွက်သွားပြီးစင်ပေါက်ထိုးလေသွားရောတဲ့ဟေးဟာဒီကောင်ရိုက်လိုက်တာနေမှာပေါ့ဗျဒါပေါ့ကွာပါဇက်ကနေသွေးတွေပွက်ခနဲ့ပွက်ခနဲ့အန်လာတဲ့ကွာတခါတည်းပွဲချင်းပြီးပါရောလားကွာဟာစင်ပေါက်တေသွားတာပေါ့ဟုတ်လားကိုကြီးချိန်တော့အေးဟုတ်တယ်ဒါဒီစင်ပေါက်ညကတေပြီးကွာဟင်းဒီကောင်လူပါတက်ပြီပေါ့အေးပေါ့ကွာမနေ့ပိုင်းကဆရာဘွားကသူ့ကိုချိန်လုံးနဲ့နှက်ထားတော့ဒေါသကလည်းဖြစ်နေမှာပေါ့ကွာစင်ပေါက်လုံးကိုတေလာပြီးကြည့်လိုက်တော့ကြောကုန်းမှာလဝါရာကြီးနှစ်ခုတွေ့တယ်ကွာဒါဒီရကျုပ်လည်းဘာပြောမှမသိအောင်ဖြစ်နေတာပေါ့ဗျာစင်ပေါက်ကိုတင်ကြီးဆိုတာကကျုပ်တို့နဲ့ငဲတငယ်ချင်းနေဗျာစင်ပေါက်ဆိုတဲ့ကောင်ကကျုပ်တို့လက်ပေါ်မှာနေကြီးလာတဲ့ကောင်ပေါ့ကျုပ်ဖြင့်စင်မကောင်းလိုက်တာဗျာအဲ့ဒါမင်းကိုလာခေါ်တာကွဆရာဘွားကမင်းကိုမိုးလင်းလင်းချင်းသွားခေါ်လို့ပြောတယ်ဒီညလှုပ်ဆရာရှိတာတွေကိုကြိုပြီးလှုပ်ဖို့တယ်ကွကျုပ်လိုက်ခင်းမယ်ဗျာဟိုကောင်လေးအားသူပါလေသွားအောင်မယ်လေကျုပ်ပြောပြောဆိုဆိုနဲ့အခန်းထဲဝင်ပြီးဆရာနွန်ဖပေးခဲ့တဲ့မြက်ကွန်းစည်းတော်နဲ့တစ်ဆုံးစည်းတော်ကိုယူရတာပေါ့ဗျာပြီးတော့ဝတ်ပုံတစ်စုံကိုလွှဲထည့်ထည့်ပြီးအဖားနဲ့ကိုတင်ကြီးကိုအာသုဘချပြီးမှပဲပြန်ခဲ့မယ်လို့ပြောခဲ့တယ်။ကိုကြီးစိန်တောင်းနဲ့ကျုံနဲ့ဗန်မွေးကုန်းကိုရောက်တော့ဘုံရင်ကျောင်းကစွန်းစားတန်ကျောင်းတော်ခောက်ပြီဗျ။ကိုကြီးစိန်တောင်းကကျုံကိုသူ့ဝင်ခေါ်သွားတယ်။ခဏတစ်ဖြုတ်နားနေပြီးတော့အရင်လုံးကြီးကကျုံတို့ကိုထမင်းကျွေးတယ်ဗျ။ကျုံလာမယ်ဆိုတာသိနေလို့ရှိမယ်ဗျ။အိမ်ကကြက်တဲ့ကောင်ချက်ထားတယ်။ကျုံလည်းစားစားရှိတာနဲ့တော်တော်ကိုစားပစ်လိုက်မိတာဗျို့။ထမင်းစားပြီးတော့ငကားစေးဘောလေးကလေးမင်းကြီးပြီးဖွာနေလိုက်တယ်။တောင်းတနာနားပြီးမှကဲတာလေးရေဘုံကြီးလေးတို့အိမ်ကိုသွားကြစို့ဟေ။ကိုကြီးစိန်တော့ပြောတာနဲ့ကျုပ်တို့နေရောဘုန်းကြီးလေးတို့ဘက်ကိုထွက်ခဲ့ကြတယ်။ဟာတာတေးရောက်ပြီလားကွာကဲလာဟေးလာလာ။အိမ်ဝိုင်းထဲဝင်လိုက်တာနဲ့ဘုန်းကြီးလေးကဝန်သာအားရလှန့်ခေါ်တယ်ဗျ။ကိုကြီးစိန်တော့နဲ့ကျုံနဲ့အိမ်မော်ရောက်တော့ဖခင်ကဲမှာပတိစိန်နေတဲ့ဆရာပွားကိုတွေ့တယ်။ဒါနဲ့ကျုပ်တို့လည်းစကားသိမပြောပဲငြိမ်နေလိုက်တယ်။ခဏနေမှကိုကြီးစိန်တော့ကအတန်ခေါက်အုပ်အုပ်လှုပ်ပြီးစင်ပေါက်အာသူဘကတော့ဒီကိစ္စလေးပြီးသွားမှာပဲသွားကြတာပေါ့ကွာ။ဒီလိုပဲလုပ်ရတော့မှာပေါ့ဗျာ။ဩမောင်တာတေးရောက်ပြီကိုဒီညတော့ပွဲကြီးပွဲကောင်းပေါ့ကွာတရေပေတို့ကလူသက်တဲ့အဆင့်တောင်ရောက်လာပြီဆိုတော့ပြီးပြတ်အောင်ရှင်းရတော့မှာပေါ့လေဒီလိုမှမရှင်းနိုင်ရင်ဒီနီနာတဝိုက်ကရွာတွေကိုပို့ပြီးဒုက္ခပေးတော့မှာပေါ့ဟုတ်တာပေါ့ဆရာကြီးကျုပ်ဘက်ကတော့ဆရာကြီးကိုကူညီဖို့အဆင်သင့်ပါပဲဗျာလို့ကျုပ်ကပြောလိုက်တော့ဆရာဘွားကြီးကသူ့ရဲ့နှခမ်းမိုးကြီးကိုကားသွားအောင်ပြုံးလိုက်တယ်ဗျဆရာဘွားရဲ့ဥပဒေရုပ်ကမဆိုးအောင်တီလာသမားကြီးရှိတဲ့ပုံမှာပဲပြီးတော့ရိုးသားမှုအပြည့်ရှိတဲ့ရုံမျိုးဗျအော်ဒါထက်ကျုပ်သတင်းသက်သက်ကြားထားတာကမောင်တာနေမှာဆရာကြီးတယောက်ချင်းမြင်သွားတယ်မြကွန်းစေးတော်ဆိုတာရှိတယ်ဆိုကွဲ့ဟုတ်ကဲ့ရှိပါတယ်ဆရာကြီးအဲ့ဒါကိုကွန်းမိကြည့်ရင်နာနာဘဝတွေအကုန်လုံးကိုမြင်ရပါတယ်အေးဒါဆိုဟန်ကြပြီကွဲ့ကျုပ်ဒီညလုံးမဲ့အစီအစဉ်ကတင်းကြိုင်လေးကိုသွားပြီးမဖဲဝါကိုဖိတ်ခေါ်မယ်ပြီးတော့သူ့ကိုအစားတော့ကျွေးရမှာပေါ့ကွဲ့ပီတူးကြီးကိုစုံမပြီးထိမ့်သိမ့်ပေးဖို့မဖဲဝါကိုပြောရမှာပေါ့ကွာပီတူးကြီးကိုမဖဲဝါနိုင်မှမလားဆရာကြီးဒီကောင်ကြီးကအတော်ကိုကျန်းတာဗျကိုကြီးစိန်တော်ကဝင်ပြောတယ်ဒီတော့ဆရာဘွားကသူ့နှခမ်းမူးကြီးကိုတတ်ပြီးပြောတယ်ဗျ။မောင်စိန်တော်ရဲ့တင်းကြိုင်းတွေကမဖဲပါတယ်ကွ။တင်းကြိုင်းတွေအများကြီးသူနဲ့ဆိုင်တာ။နာနာဘဝတွေအကုန်လုံးကိုသူ့ပိုင်တာကွ။သူ့ကိုဘယ်သူမှမလုံဆိုင်နိုင်ပါဘူးကွ။အော်ဒီလိုကိုဒါဆိုရင်တော့ဒီညပွဲကြီးပွဲကောင်းပွဲပေါ့ဗျာ။ဟုတ်ပါမောင်စိန်တော်ရဲ့။အော်ဒါထက်ကိုကြီးလေးကျုပ်လှုပ်ခိုင်းတာတွေလှုပ်ထားကြပြီလား။အာလှုပ်နေပြီဆရာကြီး။မြို့ကိုမနက်စောစောလူလွတ်ပြီးအမဲသားတစ်ပိတ်သာဝယ်ခိုင်းပြီးကြကြနာနာကိုချက်ခိုင်းထားတယ်ထမင်းလည်းချက်ထားတယ်ဟုတ်ပြီဟုတ်ပြီ
ကျုံနဲ့ မောင်တာတွေကညာမိုးချုပ်တာနဲ့တင်းကြိုင်းတွေကိုသွားကြမှာအချင်းကြတာနဲ့တပြိုင်တည်းချုပ်ကမဖဲဝါဘူးခေါ်ပြီးကျွေးမွေးမှာဗျမောင်တာတွေကတော့စေကွန်းလာခဲ့ပေါ့ကွာမင်းမြင်တာတွေကျုပ်ကိုပြောပြပေးဒါမှကျုံလည်းသိရမှာပေါ့ဟုတ်ဘူးလားမောင်တာတွေဟုတ်ပါတယ်ဆရာကြီးကျုပ်စေကွန်းခဲ့မှာပေါ့ကျုပ်မှာအားလုံးပါလာပါတယ်ကျုပ်တို့ဆရာဘွားကြီးနဲ့စကားတွေထိုင်ပြောကြရင်းနဲ့တဖြည်းဖြည်းညနေဆော
င်းကတော့မုံဝါးဝါးကလေးပဲမြင်ရတာပေါ့ဗျာ။နည်းနည်းတော့စောသေးတယ်မောင်တာရည်ရဲ့။ဆရာဘွားကပြောပြီးဇေယျဘော်ကိုတတ်သွားတယ်။ကျုပ်တို့နှစ်ယောက်ဇေယျဘော်မှာတတ်ထိုင်ပြီးဆေးလေတစ်လိပ်စီဖွာနေရတယ်။ည9နာရီလောက်ရောက်တော့မှဆရာဘွားက"ကဲမောင်တာရည်ရဲ့အလုပ်တော့စမှာပဲ။"ပြောပြောဆိုဆိုနဲ့ဆရာဘွားကအသင့်ယူလာတဲ့ငပြောဖက်နဲ့ထုတ်ထားတဲ့ထမင်းထုတ်ကြီးကိုတောင်းထဲကထုတ်ပြီးဘာတော်ကြီးဒေါ်မေခရဲ့အုပ်ဘူးကြီးပေါ်မှာဖြီလိုက်တယ်။ထမင်းနေရောဟင်းနေရောမနှဲပါဘူးဗျာ။အနံ့ကိုမှု့နေတာပဲပြော။ကျုပ်စိတ်ထဲမှာတခုစိုးရိမ်နေတာဗျ။မဖဲဝါမလာပဲပေတူးကြီးဝင်ကြိတ်သွားမှာကိုပူတာ။ကျုပ်ကမျက်ကွန်းစေးကွန်းထားတာဆိုတော့နန္ဒဘဝလာလဲမြင်ရမှာပဲလေ။တင်းကျိုင်းတစ်ခုလုံးကိုကျုပ်ရှောက်ကြည့်လိုက်တယ်။ဘာကုန်မတော့မတွေ့ပါဘူးဗျ။ကဲတင်းကျိုင်းတရားမဖဲဝါဗျာ။ကျုပ်ဆရာဘွားကမဖဲဝါကိုအကြောင်းပြုပါတယ်။ရောက်တဲ့ရက်ကနေချက်ချင်းကြွလာခဲ့ပါ။ကြွလာခဲ့ပါ။အထက်ဆရာကြီးတွေရဲ့ခိုင်းစင်မှုကြောင့်ကျွန်ုပ်ကပင့်ဖိတ်ပါတယ်မြန်မာကြာလှမ်းတာကြွခဲ့ပါတင်းကျိုင်းတရားမဖဲဝါဆရာဘွားကြီးကဖွားမေခါရဲ့အုပ်ဘူးကြီးရှိမှခြေစုံရက်ပြီးပြောနေတာဗျကျုပ်ကတော့ဇရက်ပေါ်ကပဲရက်ပြီးကြည်နေတာပါဟောလာပြီဗျလေထဲကနေပြန်လာပြီဗျအရက်ကြီးကဆယ်ပေကျော်လောက်ရှိမယ်ထင်တယ်ဗျလိုင်းရောင်ကလေးမှုံပြက်ပြက်အောင်မှမြင်နေရတာဗျသဖင်ဖားလာကြီးချလို့ဗျထမိန်တကြီးဝတ်ထားတယ်ဗျအပေါ်ကအင်ကြီးကခရောင်အင်ကြီးဗျနန်းနွန်းသူတွေဝတ်တဲ့ပုံစံမျိုးဗျဖွားမေခါရဲ့အုတ်ကူပေါ်မှာရက်ပြီးထမင်းနဲ့ဟင်းတွေကိုစိုက်ကြည့်နေတယ်ဗျ။ခြေထောက်ကအုတ်ကူနဲ့ထိနေတာမဟုတ်ဘူးဗျ။လေထဲမှာမြောက်နေတာ။ဆရာဘွားကရေပလာကြီးနဲ့ရေပြည့်ထည့်ပြီးဂူပေါ်မှာတင်လိုက်တယ်ဗျ။ဆရာကြီးနောက်ဆုံးလိုက်တော့ကျုပ်ကတတိစကားပေးလိုက်တော့မှဆရာဘွားကသဘောပေါက်သွားပြီးနောက်ကိုတလန်လောက်ဆုပ်ပေးလိုက်တယ်ဗျ။ဒီတော့မှမဖဲဝါကအုတ်ကူပေါ်မှာစောင့်ရောက်ထိုင်လိုက်ပြီးအမဲသားနဲ့ထမင်းကိုသူ့လက်ကြီးနဲ့ဆုပ်ဆုပ်ပြီးပါးစပ်ကြီးတွေကိုထိုးထဲတော့တာပဲဗျ။စာရင်နဲ့ဆရာဘွားကြီးကိုကြည့်လိုက်ကျုပ်ကိုလှမ်းကြည့်လိုက်လုံနေတယ်ဗျ။ကျုပ်ဆိုတာကြက်သင်းနေဖြန်းကနေဖြန်းကနေထားသွားတာဗျဆရာဘွားကပြိုက်ခနဲရော့ရော့သွားတဲ့ထမင်းနဲ့ဟင်းတွေကိုကြည့်ပြီးသဘောပေါက်သွားပုံရတယ်ဗျတင်းကျိုင်းတရားမဖဲဝါလို့ကြော်ကြတဲ့တင်းကျိုင်းပိုင်အရှင်မမဖဲဝါဗျဒီရွာမှာပင်နေကရောက်လာမယ်မသိတဲ့ပေတူးဆိုတဲ့တရေတကောင်ဟာအတော်ကလေးတောင်းညံ့နေပါတဲ့အရှင်မဖဲဝါရွာထဲကလူတွေကိုဝင်ပူလာပူရဲ့အမဲသားချက်ကျွေးခိုင်းလာခိုင်းရဲ့သူ့ကိုကြောက်လို့ရွာသူရွာသားတွေမှာကောင်းကောင်းမနေဝန်းကြတော့ပါဘူးအနီးနားကရွာတွေမှာဆိုရင်လေလူတွေကဒီတရေတွေကိုထိတ်လန့်နေကြပါလေဆရာမိန်ကိုလည်းအာခံနေအထက်ဆရာကြီးတွေကိုတော့မထင်မဲ့မြင်ပြုတ်နေပါလေမဖဲဝါမင်းညားကပဲမလိမ်မိုးမလိမ်မာလူငယ်လေးတယောက်ကိုပေတူးကရိုက်တက်လိုက်ပါလေမဖဲဝါကထမင်းဆိုင်ရင်နဲ့ဒေါသဖြစ်သွားပုံပဲဗျအတန်တကြီးနဲ့អော်လိုက်တယ်ဒါကိုဆရာဘွားကတော့ကြားမယ်မထင်ဘူးဗျမျက်ကွန်းစင်းကွန်းထားတဲ့ကြုတ်ဖက်ကြားရတာဆရာဘွားကတော့ဆက်ပြီးပြောတယ်ဒါကြောင့်အခုလိုမဖဲဝါကိုပင့်ဖိတ်ပြီးဒီအကြောင်းကြီးတိုင်ကြားရတာပါဒီတရေကရွာနောက်ကလက်ပံမင်းကြီးမှနေပါလေသူကသူပြောတာတော့တီဘောပြင်းလက်ထက်ကဘကွက်အာနာသားလေဗျာအရှင်မမဖဲဝါကိုအာခံနိုင်တဲ့တရေတစိမရှိနိုင်ဘူးဆိုတာကျွန်ုပ်ဆရာဘွားကောင်းကောင်းသိပါတယ်ဒီကောင်ကိုအခုပဲဆုံးမပေးပါဗျာမဖဲဝါကထမင်းနေကိုအောင်စပြီးသွားလို့ရေခွက်ကြီးကိုမော့တောင်နေတယ်ဗျပြီးတော့ကြံတဲ့ရေတွေနဲ့လက်တောင်ဆေးလိုက်သေးတယ်ဗျာပြီးတော့ဆရာဘွားကိုမျိုးလုံးကြီးကြီးနဲ့စိုက်ကြည့်ပြီးသူ့လက်ကြီးနဲ့ဘေးကိုရမ်းပြတယ်ဗျဆရာဘွားကိုဘေးဖယ်နေလို့ပြောတာနဲ့တူတယ်ဆရာကြီးဒီစရက်ပေါ်ကိုမြင်မြင်လားကျုပ်ခေါ်တဲ့ကြတော့ဆရာဘွားကြီးလည်းဇရက်ပေါ်ကိုပြည့်တက်လာတယ်ဗျ။ဗာမြင်လို့လေမောင်တာလေး။မဖဲဝါကဆရာကြီးကိုဘေးဖယ်နေဆိုပြီးလက်နဲ့ရမ်းပြတယ်ဗျ။ဟောဟော။ဂူပေါ်မှာမတ်တကြီးထားရဲလိုက်ပြီဗျ။ဟော။ကောင်းကြီးပေါ်မော့ပြီးပါးစပ်ကပွားစီပွားစီနဲ့ပြောနေတယ်ဗျ။မဖဲဝါရက်နေတဲ့ဂူကြီးမင်းမှာတေးကြီးနှစ်ကောင်ပေါ်လာပြီဗျ။လက်ထဲမှာလည်းတင်းမုတ်ကြီးတွေကင်လို့ဗျ။ဟာ။တင်းမုတ်ကြီးတွေမှာတန်ချွန်ဆူးကြီးတွေပါတယ်ဗျ။တကောင်ကကျိုးခွေကြီးတစ်ခွေတောင်ကင်ထားသေးတယ်ဗျ။ဟင်။ဟုတ်လား။မောင်နှံဒီမြင်နေရတယ်ပေါ့ဟန်ကြလိုက်တာကွာဘာသာမလေးရွာဘက်ကကြားရတာဗျတရှူးရှူးနဲ့နှာမုတ်တန်ကြီးဗျဟာနဏီကြီးဗျဒါစင်ပေါက်တို့တင်ကြီးတို့အိမ်ကနွားကြီးပဲနွားဘုံမှာအကောင်ကြီးတကောင်ဗျဟာပေတူးဆိုတာဒီကောင်ကြီးပဲထင်းနေမျိုးနွားကလည်းတရှူးရှူးနှာမုတ်ခွာရီတစ်ဖြောင်းပြောင်းရက်နေပါရောလားနွားဘုံမှာသမင်ဖားလာကြီးချထားတဲ့ကောင်ကြီးဗျနဲတဲ့ကောင်ကြီးမှမဟုတ်တာတကူလုံးအမွှေးတွေဖုံးနေတာမျိုးမဲနေနေတာမျိုးလုံးကြီးတွေကတလုံးတလုံးကိုရင်နှွေးချမ်းလောက်ပကံလောက်ကိုရှိမဲ့ထင်းနေ။ညီရဲပြီးအပြင်ကိုပြူထွက်နေတာဗျ။အယောင်ကိုတောက်နေတာပါပဲဗျာ။ဆရာကြီး
Dari shano, pedo ji la bi bia. Nani ji go si la la bio. Mapay wa kolai lo la la pime bia. Tapi me bongzan ji ara ma gong mu bia. Mapay wa go yo jo le bong mishi uno. Ha, ho la gua. Noa ji bo ma di gong ji ba la da la. Ba re, ba re. Noa ka song bao bi bi la bi. Ha, sa ji. Pedo ji a jodo ni a go lam bi sa ji ni de bio. Noa ji jodo zi a ba go bi la bi. Ta ta sa ji. To na mo yao da. Jo le, bio bio da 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 la da. To na mo go balo yao doa man o ma di ba u ya. เสียบ้าจี้ก็จี้ไล่ดอลาลาเป้ฉิงก็เหมียทุ่นแดมบ่ยောက်นี่เลยบ่ติบ่อูยาทุ่นแดมบ่มาอาจารย์น่ะท่านโลบ่ตลอดกูตั่วเดเสียจี้เว้ยบ่ฮ้อลาบิบ่นันนี่จี้ก็เสียบ่กูหลั่วกันเนี่ยคงตัดลาดาบ่นัวบ่มาเป้ดูจี้ก็คว่ซี้โลบ่อ๋อมลีนันนี่จี้ก็ตะชู่ๆเนี่ยหน่าหมอบบิคว่ซ้องเนี่ยเสียแจ้มนี่กูตะเพียงๆเย็ดนี่ดาบ่จู่ๆตาทุ่นแดมบ่กูอฉิงมีมาตัดหน่ายดูเยเสียดาบ่ชื่ออูบ่เป้ดูจี้
ဗန်မွေးကုံသုံးတန်စရက်ကအုတ်နဲ့ဆောက်ထားပြီလို့ပေါ့ဗျာမဟုတ်ရင်တော့ပြိုကျသွားမှာတေးကြတယ်ဟောပေတိုးကြီးကမဖဲဝါကိုလှန့်ကြည့်တယ်ဗျဟာနဏီကြီးကိုဖြန်းကနေရိုက်လိုက်တာနဏီကြီးကဇရက်ဘော်ကပြေးဆင်းသွားပြီမဖဲဝါတို့ရှိတဲ့အုတ်ကူဘက်ကိုကဆုံပေါက်ပြေးတော့တာပဲဗျို့ဆရာဘွားနဲ့ကျုပ်လည်းအောက်ကိုပြန်မဆင်းဝင်တော့ပဲထုတ်တန်းဘော်ကပဲအသာငုံကြည့်နေရတာပေါ့ဗျာဟာဆရာကြီးရေနွားကြီးကမဖဲဝါကိုလိုက်ဝင်နေပြီဗျို့ဟေးဟုတ်လားဒီတရေကအာကတရေပါလားဟေးမဖဲဝါကိုတော့အာခံဝင်နေကောင်းပဲကြည့်ပါဦးမောင်တာရေမဖဲဝါကဂူဘော်ကဆင်းပြီးလေထဲမှာရွေ့နေတာဗျို့ဟောနဏီကြီးကတရှူရှူတရှင်းရှင်းနဲ့လိုက်ဝေးတာဗျို့ဟိုတင်းမိုးနေတဲ့ကောင်ကဘာမှဝင်မလို့ကြဘူးလားအခုထိတော့မလို့ကြသေးဘူးညကြည့်နေကြတယ်မဖဲဝါအမိန်မပေးသေးလို့ဖြစ်မယ်ဟာမဖဲဝါကဂူနေကြတဲ့မှာရွေ့နေတယ်ဗျို့ပီတူးကြီးကမဖဲဝါကိုလက်ညိုးကြီးနဲ့ထိုးပြီးနွားကိုဝေခိုင်းနေတာဗျမဖဲဝါလေထဲကိုကြွတ်တွတ်သွားပြီဗျို့ဟောဟောလက်ကြီးတစ်ဖက်မြှောက်လိုက်ပြီးရိုက်ပြီဗျို့ရိုက်ပြီပီတူးကြီးကြောကိုသုံးချက်ဆင့်ရိုက်တာဗျနရင်းကိုတစ်ချက်သွားပြီသွားပြီပီတူးကြီးနွားဘော်ကပြုတ်ကျသွားပြီဗျို့မီးပေါ်မှာကုန်းကုန်းကြီးဗျကောင်းတော့မထောင်နိုင်တော့ဘူးပြေတိုးပြုတ်ကျသွားပြီဆရာကြီးရေဟောတင်းမုံနဲ့နှစ်ကောင်ပြေးသွားပြီတကောင်ကပြေတိုးကိုကြိုးတုတ်တယ်ဗျတကောင်ကတန်ဆူးတွင်းပုံကြီးနဲ့လှင့်ရိုက်တော့တာပဲဗျမဖဲဝါကဘာမှမလုပ်တော့ပဲခါကြီးထောက်ပြီးရက်ကြည့်နေတယ်ဗျလေထဲမှာလေထဲမှာညီကြီးမှရက်နေတာမဟုတ်ဘူးဗျကြိုးတည်တည်ချာချာတုတ်ပြီးမှတရေကြီးနှစ်ကောင်ကဆူးတွင်းပုံကြီးတွေနဲ့ရိုက်ကြတာဗျပြေတိုးကြီးစီကတူတော်ဝဝဆိုတဲ့အတန်ကြီးနဲ့အော်နေတာဗျမဖဲဝါရဲ့တပည့်တယောက်ကပေတိုးကြီးကိုဆွဲထုတ်ပြီးသွားခိုင်းနေပြီဗျို့ဟောဆရာကြီးရေပေတိုးကြီးကိုခေါ်သွားပြီဗျို့မဖဲဝါကရှေ့ကနေရွေ့သွားနေတာဟိုတင်းကြီးနှကောင်ကကြိုးထုတ်ထားတဲ့ပေတိုးကြီးကိုတင်းမုံကြီးတွေနဲ့မနာတဲ့ရိုက်ပြီးနောက်ကလိုက်သွားကြတာဟောတင်းကြီးပြင်ကိုရောက်ပြီးတော့တဖြည်းဖြည်းပျောက်သွားပြီဗျို့အေးဒါဆိုရင်တော့ကိစ္စပြီးပြီပေါ့ကွာဒီကောင်ကြီးပါသွားပြီပေါ့ပြောပြောဆိုဆိုနဲ့ဆရာဘွားကထုတ်တန်းပေါ်ကပြန်ဆင်းနေရဲ့ဗျကြုံလည်းပြန်ဆင်းခဲ့တယ်ဆရာကြီးရေနဏီကြီးကဘာမှမသိတယ်လို့ငုံငူကြီးရက်နေတယ်ဗျို့အေးကွာနွားလေးဘာဖြစ်သွားမှန်းကိုမသိလိုက်ဘူးထင်တယ်ကွကဲဒူးလေးရွာလေးပြင်ညဆိုကွာမောင်တာတွေနဏီကြီးကိုဆွဲခဲ့ပါကွာဟုတ်ကဲ့ဆရာကြီးလို့ပြောပြီးကြောက်လန့်နေတဲ့နဏီကြီးကိုကျုပ်ကဆွဲပြီးဆရာဘွားနဲ့ကျုပ်နဲ့ဘုန်းကြီးလေးတို့အိမ်ကိုပြန်ခဲ့ကြတာပေါ့ဗျာ